အားလုံးပဲမင်္ဂလာပါခွန်ရောင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေ channel ကတိုက်ဆက်များဤဖြစ်များလက်ရှိတဲ့ဇယက္ခဏာအကြောင်းများကိုတင်ဆက်ပေးခြင်းပါတယ် channel ကတိုက်ဆိုဒီမှာရှမ်းစော်ပါရှမ်းတိုက်နဲ့ဒကာကုကောင်တိုက်ထိုတဲ့နှစ်ခုပေါင်းစည်းထားတာကို channel ကတိုက်လို့ခေါ်ပါတယ်ထို channel ကတိုက်မှလာတဲ့တိုက်ဆက်များဟာတဲ့နှစ်ခုဤတာဝန်များကိုအခြားတိုက်မှတိုက်ဆက်များထက်ပိုပြီးတာဝန်ကျေပွန်စွာထမ်းဆောင်ကြရပါတယ်ထို channel ကတိုက်ဆက်မှာလူပြည်လူလောကသို့ရောက်ရှိလာကြသောတိုက်ဆက်များဟာလူတယောက်၏ပထမအရွယ်နှင့်ဒုတိယအရွယ်မှာပင်ပင်မမနှင့်ခက်ခဲကြမ်းတမ်းစွာလှုပ်ရှားရုန်းကန်ကြရပါလိမ့်မယ်။ထို့သောလှုပ်ရှားရုန်းကန်ခဲ့ရသောအရွယ်ကိုကျော်လွန်၍တတိယအရွယ်ရောက်လာတဲ့အချိန်မှာတော့ချန်နဂါတိုက်ဆက်များစုဟာချမ်းချမ်းသာသာနဲ့မျက်စိအုပ်ဆက်ပေါများကျွဲဝကမိမိစစ်ကြေတနာပြုနေတဲ့အထိအောင်ဘွားဟောင်းမှဆွေတော်မျိုးတော်များကိုကြီးစောင်းချောက်ဖေးမကဲဆဲခြင်းကိုခံစားရတတ်ပါတယ်။ချန်နဂါတိုက်မှာလုံမင်းနှကြီးသောတိုက်ဟုသတ်မှတ်ထားကြပါတယ်။တကြိုးဖြတ်၍မရသောတိုက်စင်းထဲမှာလည်းပါဝင်ပါတယ်။ထိုရှင်နဂါတိုက်များဟာလူပြည်လူလောကသို့လူစားဝင်အဖြစ်ရောက်ရှိလာတဲ့အခါမှာလည်း၎င်းတိုက်ဆက်တို့ရဲ့လူလောကခီလန်းဟာခက်ခဲသည်ဆိုတာထက်ကိုပုံမွေးပြီးစူးစမ်းရုံးကန်၍ရှောက်လန့်ရသောတိုက်ဆက်များဖြစ်ပါတယ်။မြေမျိုးသောဆန်သက်မှုများဖြင့်အဖက်ဖက်မှဆန်သက်တတ်ကြသောဆန်သက်မှုအလွန်ကြီးသောတိုက်ဖြစ်ပါတယ်။ထိုတိုက်ဆက်တို့၏ဘဝမှာလူလောကလူသဘာဝတိုင်းအာငတ်စိတ်မိကိုခြင်းတိုင်များရှိကြတော့လဲတကယ်လက်တွေ့မှာတော့မြဲလောလောပဲကိုကိုကိုအာကိုတတ်ကြတဲ့တိုက်များလည်းဖြစ်ကြပါတယ်။ကောင်းကျိုးရသောအခါတွေမှာလည်းအများနဲ့အတူမျှဝေခံစားတတ်ကြပြီးဆိုးရွားဒုက္ခခံစားမိအခါမျိုးမှာဆိုရင်တော့မိမိတယောက်တည်းအများကိုစားခါးစည်းခံတတ်ကြပါတယ်။ချက်နဂါတိုက်ဆက်အများစုဟာမိမိတို့အဖေအမေတို့ထံမှမိဘမေတ္တာကိုအခြားသမီးတွေလောက်ပြည့်ဝမြတ်ရှိကြပေမဲ့လည်းမိဘမေတ္တာကိုပြည့်ဝရရှိသောသာသမီတွေထက်ပို၍မိမိတို့၏မိဘနှပါပေါ့သာသမီဝတ္တရားကျေပွန်တတ်ကြပါတယ်။စိတ်မြန်ကိုမြန်နဲ့တသက်လက်ထက်ထက်မြက်မြက်ရှိကြသောတိုက်ဆက်များဖြစ်ကြပါတယ်။တိုက်လောကမှာချက်နဂါတိုက်ဆိုတာနဲ့တဲ့ကဲဆောင်တွေတော့မဆိုထားနဲ့တည့်ရဲတစ်ပတ်မင်းသားတွေကစယူသေးလေးသားကြတဲ့တိုက်ဖြစ်ပါတယ်ခက်ခဲရင်တော့ခက်ခဲစမ်းချန်နဂါတိုက်ဆက်အစ်စ်မယ်ဘဲတော့မှနောက်ပြန်မဆုတ်တဲ့တော့တိုက်ပင်ဖြစ်ပါတယ်နောက်ပြန်မဆုတ်တဲ့တတိသွေးရဲရဲနေတဲ့ဗရမဘလူးတိုက်ပြီးရဒုတိယယူထားတဲ့တိုက်လည်းဖြစ်ပါတယ်ထို့တိုက်ဆက်များဤဘဝမှာကြုံတွေ့လာတဲ့ခက်ခဲတွေတာစီများသောရှိကြပေမဲ့မိမိတို့ရွေးချယ်မှုများနဲ့စုံပြည့်ချက်များကိုလောင်တာများတဲ့အပြင်မိမိကိုမိမိဖြစ်သိမ့်နိုင်တဲ့တိုက်ဆက်တွေပဲဖြစ်ကြပါတယ်ခြားသောတိုက်ဆက်တွေထက်ချန်နဂါတိုက်ဆက်တွေဟာမိရှောင်းရဲ့ဘွားခီလန်းကိုခေါင်းမုံစွာထဲကျုံနိုင်တဲ့တိုက်ဆက်များပင်ဖြစ်ကြပါတယ်။အနိုင်မခံအရှုံးမပေးသောစိတ်သက်ပြေဝရှိသူများလည်းဖြစ်ကြပါသေးတယ်။ဒါကြောင့်တိုက်နှံမှာမိပေးခဲ့တဲ့ဂရီဇာကားများနဲ့မိမိလှုပ်ဆောင်မဲ့တာဝန်များကိုချန်တကားတိုက်များအားတခြားတိုက်မှတိုက်ဆက်များထက်ပို၍ဖျက်တရားလုံးကြရမည်အပြင်ဂရုတစိုက်နဲ့မိမိတို့ရဲ့တာဝန်ကိုမမိမိလောက်ပဲကျုံမအောင်ထမ်းဆောင်ရွယ်အရေးကြီးပါတယ်။မိမိကတိုက်ဆက်ဆိုတာကိုပဲသိရှိထားပြီးဘယ်တိုက်ကတိုက်ဆက်မှန်းဆိုတာကိုမသိဖြစ်နေတဲ့အခါမျိုးမှာတော့ဘောကဆရာပြောခဲ့တဲ့အချက်တွေကမှတော်တော်များနဲ့တူညီတယ်ဆိုရင်တော့အပေါ်စားတဲ့တော့ပဲမိမိတိုက်ဆက်ကဘာလဲဆိုတာကိုနားလည်တကြွတဲ့ဆရာများထံမှာမိမိတိုက်ဆက်ကိုသိရပါမယ်။မိမိတိုက်ကိုသိရှိပြီးတဲ့အခါမှာလဲအတိတ်ဘဝဟောင်းကဆွေတော်မျိုးတော်များကိုတောင်းမှန်ပွဲများနဲ့မိမိတာဝန်များကိုအမေးလျော့တော့ပဲထမ်းဆောင်ပါမည်။ထို့သောတောင်းမှန်ကြတော့ပြီနော်။ကောင်းမှုကုသိုလ်များပြုလုပ်ပြီးအကုသိုလ်ကင်းကင်းနေထိုင်ကဖျားတရားကိုလေးထားပြီးယုံကြည်စွာပြုလုပ်ပါဦး။တတုံနှုတ်ဆိုလိုက်ပါတယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ချက်နဂါတိုက်ဆက်များ၏ဖြစ်များလေးရှိတဲ့ဇယက္ခဏာအကြောင်းပဲဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။